Welcome back to our CL&MOM YouTube channel. This is our science experiment day. So today we will have science experiment. So tatami lady atwat CL&MOM အစီအစဉ်ကနေပြီးတော့အစီအစဉ်တစ်လေးဖြစ်တဲ့အိမ်မှာပဲအလွယ်တကူလိုက်လုပ်လို့ရမယ်သိပ္ပံစမ်းသပ်ချက်လေးတွေကိုစတင်ပြီးတော့မိတ်ဆက်ပေးတော့မှာဖြစ်ပါတယ်ဒီနေ့မှာတော့tatamiလေးတွေကိုစီရယ်ရေရယ်ရောပြီးတော့ Colourful Rain ဆိုတဲ့အစီအစဉ်လေးကိုတင်ဆက်ပေးတော့မှာပါ။ CL&MOM အစီအစဉ်လေးကနေပြီးတော့အပတ်စဉ်nursery rhyme လေးတွေတသားတို့မျိုးတဲ့ပုံမြင်လေးတွေတင်ဆက်ပေးပေမဲ့အခုအပတ်ကနေစပြီးတော့သားမီးတို့အိမ်မှာလိုက်လုပ်လို့ရမယ်သိပ္ပံအစီအစဉ်လေးတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ဒါကြောင့်မလို့ CL&MOM အစီအစဉ်လေးကိုနှစ်သက်တယ်ဆိုရင် YouTube channel လေးကို subscribe လုပ်ထားဖို့မမေ့ကြနဲ့နော်။ဒီနေ့အစီအစဉ်လေးမှာ Colourful Rain ဆိုတဲ့အစီအစဉ်လေးကိုလုပ်ပေးမှာဖြစ်ပါတယ်။ Colourful Rain ဆိုတော့တီချာတို့ဘာတွေလိုအပ်လဲဆိုတာကိုစပြီးတော့ပြောပြမယ်နော်။ဆိုတသားသမီးတို့အယောင်လေးတွေလိုအပ်မယ်။ဒါကတော့ food color နဲ့လုပ်ထားတဲ့အယောင်လေးတွေပါ။ food color ဆိုတော့သားသမီးတို့အိမ်မှာအစားအစာချက်ပြုတ်တဲ့အခါမှာ color အမှုန့်လေးတွေထည့်တဲ့အမှုန့်လေးပေါ့နော်။အဲ့ဒါလေးတွေကို food color လို့ခေါ်မယ်။ food color လေးတွေကိုအရည်လေးတွေဖြော်ထားလိုက်တဲ့အယောင်စုံလေးပေါ့နော်။ဒီမှာအစိမ်းရောင်လေးရတယ်အနီလေးရယ်လိမ္မော်လေးရယ်ဒီချက်မှာတော့အဝါလေးရယ်ပေါ့နော်ပြီးတော့ဘာလို့မလဲဆိုတော့စီလေးလိုပါမယ်စီလိုမယ်ပြီးတော့ရေလိုမယ်เนาะဆိုဒါဆိုလို့ရှိရင်ရေနဲ့စီနဲ့ရောပြီးတော့food coloring လေးတွေနဲ့စတင်ပြီးတော့colorful rain လေးလုပ်ကြမယ်เนาะဆိုဒါဆိုရင်ပထမဦးဆုံးခွက်လေးတစ်ခုတည်းကိုစီလေးအနှဲငယ်ထည့်မယ်အနှဲငယ်ဆိုလက်နှလုံးလောက်ပေါ့နော်ဒီလိုမျိုးလက်နှလုံးလောက်ထည့်လိုက်ရင်ရပြီထည့်ပြီးတော့ဘာလုပ်မလဲဆိုလို့ရှိရင်food color လေးထည့်ပါမယ် food color လေးကိုထည့်တဲ့အခါမှာတစ်စက်ချင်းစီထည့်မယ်နော်ဆိုအများကြီးမရောရသွားရအောင်တစ်စက်ချင်းစီအစိမ်းရောင်လေးပြီးတော့အဝါရောင်လေးထည့်မယ်โอเคပြီးရင်ရောဒီ food color လေးတွေကိုထည့်လိုက်တဲ့အခါမှာဒီမှာဖြည်းဖြည်းချင်းတွေထည့်လိုက်မယ်နော် food color လေးထည့်မယ်ဒီမှာမှွေတာလေးတစ်ခုနဲ့မှွေမယ်နော်မှွေလိုက်မယ်မှွေတဲ့အခါမှာဒီမှာဗားလေးတွေ့ရမယ်ဆိုဘူစီပေါင်းလေးတွေနော်food color လေးတွေကလည်းသူ့အတူအလုံးလေးတွေပဲဖြစ်နေလိမ့်မယ်နော်အောက်မှာသားမီးတို့ဒီမှာဖြစ်တတ်တာကဒီမှာဆိုရင်မှွေရင်းနဲ့ဒီအောက်မှာဗာလေးတွေတွေ့မယ်ရောနေတဲ့နေရာတွေ့မယ်နော်အဲ့ရောနေတဲ့ဟာကိုရေနဲ့ပေါင်းတဲ့ခါမှာအဲ့အောက်ကရောသွားတဲ့ဟာလေးကိုမထည့်လိုက်နဲ့နော်အပေါ်မှာအစီအစီလေးဖြစ်နေလိမ့်မယ်အဲ့ဘူစီပေါင်းလေးတွေထိပဲရအောင်ထည့်မယ်โอเคဒါဆိုရင်မှွေတယ်โอเคဒီလိုလေးရသွားပြီရသွားပြီဒီလိုလေးရသွားပြီနော်အဲ့မှာဒီမှာအစီအစီလေးဖြစ်နေโอเคရေထဲကိုထည့်တော့မယ်ဆိုလို့ရှိရင်ဒီမှာရေကိုထည့်မယ်စီကိုထည့်လိုက်မယ်အေးချင်းလေးလောင်းထည့်မယ်နော်လိုက်မယ်ကာလာအစီလေးတွေပါသွားတဲ့အထိထည့်မယ်နော်ကာလာအစီလေးတွေပါသွားမယ်โอเคထည့်ပြီးရင်တော့ခဏလေးစောင့်ပေးရမှာဖြစ်ပါတယ်စောင့်ပြီးရင်လည်းဟီယာဒီမှာအပေါ်မှာစီရတက်တက်အောက်မှာရေရတက်တက်စီနဲ့ရေနဲ့ကတိတ်တဲချင်းမတူညီတဲ့အတွက်ကြောင့်နှစ်ခုကမရောသွားဘူးအလွှာတစ်ထက်စီဖြစ်နေမယ်food color လေးတွေကလည်းတဖြည်းဖြည်းနဲ့သူကစီထက်ပိုပြီးတိတ်သေးစားပိုများဖြစ်တဲ့အတွက်တဖြည်းဖြည်းရေထဲကိုကျလာမယ်နော်ကျလာတဲ့ချိန်မှာခုနကတော့ဒီချေတို့ကကာလာအယောင်ဆုံးထည့်တာဖြစ်တဲ့တဲ့ဒီမှာဆိုလို့ရှိရင် Colourful Rain လေးကိုတွေ့ရမှာဖြစ်ပါတယ်โอเคတဖြည်းဖြည်းနဲ့စောင့်ကြည့်ရင်လည်းပို့ပြီးလှပလာလိမ့်မယ်เนาะစီနဲ့ရေနဲ့ကမရောဘူးဒီမှာတီချာတို့ဒီမှာဘာနဲ့တူလဲဆိုလို့ရှိရင်မိုးရွာတဲ့သဘောတရားနဲ့တူနေရเนาะသူကမိုးရွာတယ်ဆိုလို့ရှိရင်ဒီစီလေယာလေးကဘာနဲ့တူလဲတိမ်လေးနဲ့တူတယ်တိမ်ထဲမှာရေကူးရေငွေဆိုတဲ့ရေကူးရေငွေလေးတွေကတစ်ခုနဲ့တစ်ခုတဖြည်းဖြည်းပေါင်းစည်းသွားတယ်ပေါင်းစည်းသွားပြီးတော့တိမ်တွေကတဖြည်းဖြည်းနဲ့တိမ်ထဲမှာပေါင်းစည်းပြီးတော့သူတို့ကလေးလာတယ်ပေါ့နော်တိတ်သီးချင်းပုံများတဲ့အခါမှာလေးလာတဲ့အခါမှာသူတို့ကရေအနေနဲ့အောက်ကိုပြုတ်ကျလာဒီမှာလည်းအဲ့လိုပဲနော်သူတို့ကတဖြည်းဖြည်းနဲ့လေးလာတယ်တိတ်သီးချင်းများလာတဲ့အတွက်ကြောင့်ရေထဲကိုကျလာပဲဖြစ်ပါတယ်အိမ်မှာသားတို့မျိုးဒီဟာလေးကိုလိုက်လို့ကြည့်ပါအရန်စိတ်ဝင်စားဖို့ကောင်းတယ်နော်ဒီမှာတေချာကြည့်လိုက်ပါဦးဒီမှာဆိုရင်အယောင်လေးတွေတဖြည်းဖြည်းနဲ့ကျလာတွေ့ရမယ်
အိမ်မှာလုပ်ကြည့်ရဆိုလို့ရှိရင်သားပြီးတော့လိုအပ်တဲ့ပစ္စည်းလေးတွေကလည်းအိမ်မှာအလွယ်တကူပဲရှာလို့ရနိုင်တယ်เนาะဒီမှာစီလိုမယ်ဒါဆိုရင်ဖေဖေမေမေတွေဟင်းချက်တဲ့စီရှိမယ်ရေလိုတယ်ပြီးတော့ဒီ food color လေးရှိ food color လေးတွေကတော့ဒီချေတို့စားတော့ကုန်ပစ္စည်းရောင်းတဲ့ဆိုင်တွေပေါ့เนาะဓာတုဝေဒပစ္စည်းရောင်းတဲ့ဆိုင်တွေမှာဒီ food color လေးတွေကိုအလွယ်တကူဝယ်လို့ရနိုင်ပါတယ်နောက်တစ်ခုကအစားအစာလုပ်တဲ့အခါမှာဒီချေတို့ထည့်သုံးနေတာလည်းအမှုန့်လေးပေါ့နော်အယောင်အမှုန့်လေးအဲ့ဟာလေးတွေကို food color လို့ခေါ်ပါတယ်ဒါကြောင့်မို့ food color လေးတွေကိုလည်းfood color လေးဆိုရင်အလွယ်တကူဝယ်လို့ရမယ်ပေါ့နော်အဲ့ဒါလေးတွေနဲ့ဒီရိုးရှင်းတဲ့တိတ်ပံလက်တွေ့စမ်းသပ်ချက်လေးဖြစ်ပါတယ်အိမ်မှာလိုက်လုပ်ကြည့်ပါနော်အားလုံးပဲဒီ season လေးကိုနှစ်သက်မယ်လို့ထင်ပါတယ်CL&MOM ကအရင်နေမှာဆိုတော့ပုံမြင်လေးပြောတဲ့အစီအစဉ်တွေတချင်းတီဆိုတဲ့အစီအစဉ်တွေပြင်အခုဆိုရင်တော့တိတ်ပံလက်တွေ့စမ်းသပ်ချက်တွေကိုသားမျိုးအိမ်မှာအလွယ်တကူလိုက်လို့ရမယ်အစီအစဉ်လေးတွေကိုလည်းအပတ်စဉ်တိုင်းထည့်ပေးမှာဖြစ်ပါတယ်ဒါကြောင့်မလို့အိမ်မှာအလွယ်တကူလေးလိုက်လုပ်ကြည့်နော်နောက်နေ့တွေမှာလည်းဘယ်လိုတိတ်ပံစမ်းသပ်ချက်လေးလာအောင်မလဲဆိုတာစောင့်ကြည့်ကြဖို့မမေ့နဲ့နော်ဒီ season လေးတွေကိုနှစ်သက်တယ်ဆိုရင် CL&MOM ဆိုတဲ့ YouTube channel လေးကို subscribe လုပ်ဖို့မမေ့ကြနဲ့နော်Okay, see you next time. Bye bye.